တော့တင်းငွေနေတိုင်းတင်ဆက်ပေးနေတဲ့လူလူနဲ့ကျမရဲ့အစီအစဉ်လည်းရောက်ပါပြီ။ဘာအကြောင်းများသိရမလဲကိုသိန်းထိုင်ဦးရေ။ဟုတ်ကဲ့နန်းလောင်ရေ။ခွေးဥပြန်ယောဂဖြစ်ပွားမှုနှုန်းချော့ချဖို့အတွက်ဆေးမထိုးထားတဲ့ခွေးလေခွေးလွင့်ရေအတွက်ယောဂအောင်လုပ်တင်နေဆိုတဲ့အကြောင်းဟိုတလောကပဲကျွန်တော်တို့ပြောခဲ့ဘူးပါလေ။တကယ်တော့အဲ့ဒီခွေးဥပြန်ယောဂဟာယာနုံပြေကျူတင်ကာဝင်နေတဲ့ယောဂတစ်ခုပါ။ဒါကြောင့်ခွေးကဲခံရပြီဆိုရင်ပေါ့ပေါ့ဆဆသဘောမထားဘဲနဲ့ကုသမှုတွေကိုစနစ်တကျခံယူပြီးတော့ကျူတင်ကာဝင်မှုတွေလုပ်တင်ပါလေ။ဒေါက်တာတန်ဇော်ကလူလူနဲ့ကျမရဲ့အစီအစဉ်မှာတင်ဆက်ပေးထားပါလေခင်ဗျာ။လမ်းမမှာရှိနေတဲ့ပန်းရှင်မဲခွေးအရေအတွက်ယုံနေတော့မယ်ဆိုရင်ခွေးကဲခံရဖို့ရာဂိုင်နှုံးလဲနေပါတော့မှာဖြစ်ပါတယ်။လမ်းမမှာရှိတဲ့ပန်းရှင်မဲခွေးအရေအတွက်ယုံနေတော့အောင်ကြိုးစားနေတဲ့အချိန်ကာလမှာတော့ခွေးကဲမခံရအောင်ကိုပဲကယူဆိုင်ပြီးတော့နေကြရမှာပါ။အကြောင်းတိုက်ဆိုင်လို့ခွေးကဲခံရပြီဆိုရင်ခွေးပြန်ရောဂါပိုးဝင်ရောက်နိုင်ခြင်းမရှိအောင်ဘလူးပြုတ်မှုဆောင်ရွက်သင့်ပါတယ်လေလို့မေးကြည့်တဲ့အခါအထွေထွေယောဂအထုကုဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။ခွေးဥပြန်ယောဂာနဲ့ပတ်သက်ပြီးတော့ခွေးကိုက်ခံရရင်ဆောင်ရွက်တဲ့အချက်လက်တွေဆိုပြီးတော့ကျွန်တော်တို့ guideline တွေထွက်ပါတယ်။အဲ့တော့အဓိကအဖြစ်တော့ဒီခွေးကိုက်ခံရပြီဆိုရင်ခွေးကိုက်ခံရတဲ့သူတယောက်ဒီခွေးကိုက်ခံရတဲ့ဒဏ်ရာကိုစေးကြောတန့်စင်ရမယ်။နော်အဲ့တော့ရေနဲ့လောင်းချပြီးတော့တန့်စင်စေးကြောပေးရမယ်။ပြီးလို့ရှိရင်ကျွန်တော်နီးဆက်ရာနော်ဆေးကန်းကိုသွားပြီးတော့မေးခိုင်ကာွယ်ဆေးထိုးတင်တယ်။နောက်တစ်ခါဒီပိုးသတ်ဆေးနော်ဒီခွေးရဲ့ပါးစပ်မှာပါတဲ့ bacteria ပိုးတွေတခြား bacteria ပေါ့နော်ခွေးဥပြန်ယောဂါကြောင့်မဟုတ်တဲ့ဂျန်တဲ့ပိုးတွေလည်းဝင်နိုင်တဲ့အတွက်ကြောင့်နော်ကာကွယ်ပိုးသတ်ဆေးပရိပစီဝပိုးသတ်ဆေးတွေတောက်သုံးဖို့လိုနိုင်တယ်ပြီးတဲ့အခါကျတော့ဆရာတို့ဒီကြိုက်ခံရတဲ့ဒဏ်ရာကြီးတယ်သွေးထွက်တယ်ဆိုရင်ဆရာတို့ကသွေးတိတ်အောင်ဒီချုပ်ချိုးနဲ့နော်ချုပ်တင့်တယ်ပေါ့အဲ့တော့တစ်ဖက်မှာကတော့ဆရာတို့ဘာကိုဒီညွန်ကြားထားမှုရှိလဲဆိုခွေးကြိုက်ခံရတဲ့အနာကိုတဲ့မချုပ်ပေးပါနဲ့လို့ပြောထားတာရှိနော်အဲ့ဒါဘာလို့လဲဆိုရင်ဒီပါးစပ်ထဲမှာပါတဲ့ပိုးတွေကနော်ဒီအနာထဲကိုရောက်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ကချုပ်ပြီးတော့သွေးမထွက်အောင်လုပ်ပေမဲ့လည်းအထဲမှာဘက်တီးရီးယားပိုးတွေပွားလာရင်ဒီအနာကြီးကဒီပြန်ပြီးတော့ထုတ်ကျိုးရလည်းပြန်ပြီးပွင့်ထွက်သွားမှာပေါ့။နောက်ဒါကြောင့်မလို့ဆရာတို့ကသွေးထွက်တဲ့အခါမှာချုပ်ပြီးတော့သွေးတိတ်အောင်လုပ်တဲ့အနေနဲ့သာလျှင်ချုပ်ကျင့်တင့်နေ။ကြိုက်ခဲခံရတဲ့အနာကြီးတစ်ခုလုံးကိုစိနေအောင်နော်မချုပ်ပေးဘူးတော့ဒါလိုအပ်တယ်။နော်ဒါလုပ်ပေးရမယ်။အဲ့တော့ဆေးထည့်မယ်တမျိုးကြဆေးလိမ့်မယ်ပတ်တီးစီးတယ်ဒါဒီလုပ်တွေကတော့အမှန်နာခဲ့တော့ပဲဆရာတို့က local treatment အနေနဲ့ပေးရပါမယ်။နောက်တစ်ခါကျတော့ဒီခွေးဥပြန်ကာကွယ်ဆေးကိုဒီတတ်မှတ်ထားတဲ့အချိန်တိုင်းထိုးတင်တယ်ပေါ့နော်။ခွေးကြိုက်ခံရပြီဆိုရင်ကြိုက်တဲ့ခွေးကိုအချိန်ဆယ်ရက်စောင့်ကြည့်ပြီးမှခွေးဥပြန်ကာကွယ်ဆေးထိုးခဲ့ကြတဲ့အယူအဆလည်းရှိခဲ့ပါတယ်။ဒီနေ့ခင်မှာတော့ခွေးကိုစောင့်ကြည့်ပြီးအချိန်ဆွဲတာမျိုးကိုခွင့်ပြုတော့ပဲခွေးကြိုက်ခံရပြီဆိုတာနဲ့ခွေးဥပြန်ကာကွယ်ဆေးကိုအမြန်ဆုံးထိုးနိုင်ကာကွယ်ထားရမှာဖြစ်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်။ဆရာတို့ဒီဆရာတို့ဖြစ်ခါစားမှာခွေးကြိုက်ခံရပြီဆိုလို့ရှိရင် local treatment ကတော့ဒီတိုင်းပဲသွားပါတယ်။ဒါပေမဲ့ခွေးဥပြန်ကာကွယ်ဆေးထိုးဖို့ကိစ္စကြတော့ဆရာတို့ကခွေးကိုဆယ်ရက်စောင့်ကြည့်ခိုင်းတယ်။ဆယ်ရက်အတွင်းမသေးဘူးဆိုရင်ဒီခွေးမှာခွေးဥပြန်ပိုးမရှိတဲ့အတွက်ဆေးထိုးရမလိုဘူးဆိုပြီးတော့ဆရာတို့ဒါငယ်ငယ်တုန်းကလေးလာမှတ်သားခဲ့ရတာပေါ့နော်။အဲ့ဒီခါကြတော့အခုနောက်ပိုင်းမှာတော့ဆရာတို့ကဒီဆယ်ရက်စောင့်ကြည့်တာထက်ကိုခွေးကြိုက်ခံရတဲ့သွေးဆိုရင်ကာကွယ်ဆေးထိုးပါဆိုပြီးဖြစ်လာတယ်။အဲ့တော့ပြန်စဉ်းစားကြည့်မယ်ဆိုလွန်ခဲ့တဲ့နှစ်ပေါင်း20ကျော်ကဆရာတို့ထုတ်လုပ်လိုက်တဲ့ခွေးဥပြန်ကာကွယ်ဆေးတွေကချက်ပပတ်လည်းမှာ14လုံးထိုးရတယ်။သူ့ရဲ့နော်ဘေးထွက်ဆိုးကျိုးတွေအနေနဲ့ဒီအာယုံကျော်ထိခိုက်တဲ့ကြွက်သားထိခိုက်တဲ့နောက်ဆက်ဘေးထွက်ဆိုးကျိုးလေးတွေရှိတဲ့အတွက်ကြောင့်မို့ဆရာတို့ကဒီကာကွယ်ဆေးကိုလည်းဘေးထွက်ဆိုးကျိုးထံအောင်ခံစားမှာလဲစိုးရိမ်နေတစ်ဖက်ကခွေးပြန်ယောဂဝင်မှာလဲစိုးရိမ်နေဒီခါကျတော့ဆရာတို့ကဒီခွေးကိုဆယ်ရက်စောင့်ကြည့်ပြီးဆယ်ရက်တွင်မသေးဘူးဆိုခွေးမှာခွေးဥပြန်ယောဂပိုးမရှိဘူးလို့ယူဆတဲ့အတွက်မထိုးလို့ရတယ်ဆိုပြီးဆရာတို့လေးလာမှတ်သားခဲ့တယ်နော်အခုနောက်ပိုင်းမှာတော့ကာကွယ်ဆေးအစ်စ်အစ်စ်တွေဆရာတို့ထုတ်လို့လာတဲ့အခါမှာလက်ရှိအသုံးပြုနေတဲ့ကာကွယ်ဆေးဒီဘေးထွက်ဆိုးကျိုးအရင်အထက်ဆိုင်အများကြီးပဲနည်းပြီးတော့လူကိုထိခိုက်မှုအလွန်တရာနည်းပါသွားတယ်ခွေးဥပြန်ပိုးကိုလည်းရာဂိုင်နှုံးပြနှီးပါကာကွယ်လိုက်နိုင်တဲ့အတွက်ကြောင့်မလို့တစ်ဖက်ကဆရာတို့ကဒီခွေးကြိုက်ခံသွေးထွက်အောင်ကြိုက်ခံရပြီဆိုရင်ကာကွယ်ဆေးထိုးပါဆိုပြီးတော့ recommendation နော်အကြံပြုချက်တွေပေါ်ပေါက်လာတယ်အိမ်မှာကာဝယ်ဆေးတွေစနစ်တကျထိုးပြီးမွေးမြူထားတဲ့သူတွေကလည်းကာဝယ်ဆေးထိုးထားတဲ့ခွေးကြိုက်တာကိုခံရတဲ့အခါအကြိုက်ခံရတဲ့သူကိုရောခွေးပြန်ကာဝယ်ဆေးထိုးပေးဖို့လိုနိုင်လားဆိုတာကိုသိကျင်ကြပါတယ်ခွေးကြိုက်ခံရပြီဆိုရင်ပေါ့ပေါ့ဆဆသဘောမထားပဲထိရောက်တဲ့ကာဝယ်မှုတွေကိုပြုလုပ်တင်တယ်လို့ဒေါက်တာဦးမောင်ကျော်နိုင်ကပြောပါတယ်ခွေးပိုင်ရှင်တွေရောဆရာတို့ပြောချင်တာကကာဝယ်ဆေးထိုးထားတော့လဲပဲเนาะကို့မှာနာရေပြားမှာပုံးပဲ့တာရှိတယ်ခွေးကလာရက်မိအောင်မရက်မိအောင်နေတယ်နော်ရက်မိလို့အခမ်းမသိလို့သူ့ရဲ့ခန္ဓာကိုယ်ထဲမှာပိုးရှိတယ်သူဒီကာဝယ်ဆေးလဲထိုးထားတဲ့အတွက်ကြောင့်မလို့သူ့မှာလက္ခဏာမရှိဘူးဆိုပေမဲ့သူ့ရဲ့ဒရေးမှာများအကယ်၍နော်ခွေးပြန်ပိုးပါလာခဲ့ရင်ကိုလည်းကူးဆက်လာနိုင်တဲ့အတွက်ကြောင့်ဒါမျိုးဆိုရင်ကိုရဲ့ပိုးပဲ့တဲ့နေရာရှိရင်ခွေးရက်မခံအောင်ဂူဆိုင်တင်တယ်မတော်တဆရက်တယ်ဆိုရင်လည်းကာဝယ်ဆေးထိုးထားတင်တယ်ခွေးပြန်ယောဂါဟာရာနှုန်းပြေကျူတင်ကာဝယ်နိုင်တဲ့ယောဂါတစ်ခုဖြစ်ပါတယ်ခွေးကြိုက်ခံရပြီဆိုရင်ပေါ့ပေါ့ဆဆသဘောမထားပဲကုသမှုတွေကိုစနစ်တကျခံယူရင်းကျူတင်ကာဝယ်ထားတဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်